ကလေးမျိုးနဲ့ခြားတော့ကျွေးရွာကစစ်ဘေးရှောင်စခန်းမှာစားနပ်ရိက္ခာနဲ့အဝတ်အစားတွေပြင်ကျမကြီးစောက်ရှောက်မှုအကူအညီတွေပါလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်ဒီသတင်းကိုမင်းထမုံကပေးပို့ထားပါတယ်ရှင်စကိုင်းတိုင်းကလေးမြို့နယ်ရှာတော့ကျွာမှာရှိတဲ့စပေးရှောင်စခန်းမှာစားနပ်ရိက္ခာနဲ့အဝတ်အစားတွေအပြည့်ကျမကြီးစောက်ရှောက်မှုတွေပါအကူအညီလိုအပ်နေတယ်လို့စပေးရှောင်ပြည်သူတွေကပြောပါတယ်အဲ့ဒီစပေးရှောင်စခန်းမှာနေထိုင်ကြသူတွေဟာကလေးမြို့နယ်ရေရှင်ကျွာမှာနေထိုင်ကြသူတွေဖြစ်ပြီးအဲ့ဒီကျွာမှာပြီးခဲ့တဲ့နိုဝင်ဘာလဇန်ဘက်ကစစ်ကောင်စီကအစ်ကြောင်းထိုးနေတယ်လို့ကျွာသားတချို့ကလည်းတပ်ဖြတ်တာတွေပြုလုပ်ခဲ့တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဒီနေရာလဲကအလုံး20ကျော်30လောက်ရှို့ခဲ့ရတယ်ဒီနေရာလဲကအဲ့ကျွန်မတို့ကလည်းအကူတယောက်လည်းဆုံးရှုံးခဲ့ရပါတယ်စစ်သားတွေတဲ့လို့သုံးလောက်တဲ့မှာတည်ခဲ့ပါတယ်ကျွန်မအကူတယောက်ပါပါတယ်ဒီထဲမှာလည်းစစ်သားတက်တဲ့ထဲမှာလည်းရှိတယ်ဒီမှာတော့လိုအပ်ချက်ကတော့စားဝဲနေရေးဆေးဘူးဝါကချုံဆောင်နေပါလေအဲ့ဒါပါလေတခါတည်းပြီးခဲ့တာဆိုတော့အဲ့ဒါလည်းမပါဘူးလက်ရှိရေရှင်ကြီးအတွင်းကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်စေဘေးရှောင်တွေနဲ့နေရွက်ကိုမပြောင်းနိုင်သေးတာလို့သိရပါတယ်ဒါကြောင့်စေဘေးရှောင်တွေအတွက်အစားနဲ့ရိတ်ခါနဲ့အဝတ်ထည်တွေအပြင်ကျန်းမာရေးဆောက်ရှောက်မှုတွေပါလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်ဒေသရင်းနေထားမှုဆိုသူတို့ဒီစစ်ကောင်စီရဲ့ထိုးနေချက်ကတော့ခဏဒီရှင်ရှင်အုပ်စုအနေနဲ့တော့ခံရတာကြာပြီတော်တော်များနေလေ့ကျင့်တော့ကောင်းဝင်ခံရတာလေ့ကျင့်တော့ရှိသိုးသိခံအဲ့ဒီစေဘေးရှောင်စခန်းမှာတက်ကြီးရဲ့ကလေးတငယ်နှုတ်တိုင်မိခင်တွေအပြင်မတန်ဆန်းသူတွေပါရှိနေပြီးစေဘေးရှောင်ပြည်သူစုစုပေါင်း100ကျော်ရှိနေတယ်လို့သိရပါတယ်ကျွန်တော်မင်းထက်မုံပါ